Mingla Bashi, Piatkin in Nizzi, Chi Yu Chimpy, Say Winningu, Ko Apisido, Winning Hara Sisi Machu Subarishi. No Wimbala, Ko Yeni, the goody pitches to recounts in it, Nokabadogo to the Gwasi Chinjabasu. Lu Tai Waima, the goody the Mari Pite, Lubioji, Pioji Rigu, Lucin Mamire the Ripi. မြင်မိတတ်ကြပါတယ်တခုလက်နဲ့လင်္ကာမပေါ်ဘဲကလေးရှိတဲ့သူတချို့ကိုလည်းအထင်အမြင်သိမိတတ်ကြပါတယ်တကယ်တော့အဲ့လိုဖြစ်ရခြင်းဟာသူတို့ရဲ့အမှားကြောင့်မဟုတ်ဘဲနဲ့အကြောင်းတစ်ခုခုကြောင့်လည်းဖြစ်တတ်တဲ့အတွက်ဘုရားသခင်မြင်တယ်လို့ပဲမြင်ပေးတတ်ကြဖို့လိုအပ်ပါတယ်တကူရီးဖြစ်ခြင်းကိုနံပါတ် 1 ကလေးရှိပေမဲ့လည်း လက်မထက်ချင်းစားတဲ့အချက်တွေပါဝင်ပါတယ်အဲ့ဒီလူတွေအတွက်ကိုလည်းစုတောင်းပေးဖို့ဖြစ်ပါတယ်လွန်ခဲ့တဲ့3နှစ်လောက်ကအထိတော့အမေရိကန်နိုင်ငံမှာလင်မယား Methodist ကနစက်ချောက်ရာဂိုင်နုံး ဒီเจ้าရာကိုရှမတ်တဲ့ခန်းကြီးဆက်ကိုငယ်ဆက်နှစ်နဲ့တစ်ကောခန်းကြီးခွန်ငယ်ခွန်တွေမှာဖော်ပြထားပါတယ်လူတိုင်းကတော့ကယ်တင်ခြင်းရရခြင်းပဲဝိညာဉ်တော်စုစည်းစုကိုအနည်းဆုံးတစ်ခုစီရရှိကြပါတယ်အဲ့ဒီအချက်ကဘုရားသခင်ရဲ့ဘုန်းတော်ထင်ရှားဖို့နဲ့အသင်းတော်အတွက်အကျိုးရှိစေဖို့အတွက်ပဲဖြစ်ပါတယ် ဒီအကြောင်းကိုလည်းတကောခန်းကြီးခွန်အငယ်စခွန်မှာတွေ့ရပါတယ်အကယ်၍သင်ဟာတကိုယ်ရီးဖြစ်ခြင်းကိုကျင့်နှက်နှက်သက်ပြီးဘုရားသခင်ရဲ့အမှုတော်မြတ်ကိုပုံမော်ပြီးဆောင်ရွက်နိုင်မယ်ဆိုလို့ရှိရင်အဲ့ဒီစုစည်းစုရရှိတဲ့သူပဲဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီစုစည်းစုရရှိတဲ့သူတွေကိုအထင်သေးဖို့ကဲ့ရဲ့ဖို့မဟုတ်ဘဲနဲ့ဂုံယူဝမ်းမြောက်ပေးကြဖို့ပဲဖြစ်တယ်ဆိုတဲ
chin ke tu a long po phya thakin tit ta phan kaung ji pe ba si amen I season di ne zin tin set daw season phit daw cha saung myo ywi win yin khon a yu ba yan mit ta phin no so a pa di